အခုဒီမြင်တွေ့ရတဲ့ဇီတော်ကတော့ဒီပုဂံမျိုးမှာဒီရွှေစည်းကုံဖျားအကြီးဆုံးရွှေစည်းကုံဖျားပြီးရင်ဒုတိယအကြီးဆုံးလို့ခေါ်ဆိုလို့ရတဲ့ဒီဓမ္မရာဇကဇီတော်ပဲဖြစ်ပါတယ်ဒီပုဂံမျိုးတစ်ပတ်ကနေညောင်းလေးစိတ်ကိုအတော်လမ်းရဲ့အနောက်ဖွားစိုးရွာအနီးကတရာလမ်းရဲ့မြောက်ဘက်လမ်းချိုးအတွင်းမှာဓမ္မရာဇကဇီတော်ကြီးတည်ရှိပါတယ်စီရီတော်ကြီးဟာကြီးမားလှတဲ့အတွက်အဝေးကနေထင်ထင်ရှားရှားမြင်တွေ့နိုင်တဲ့အပြင်ကာလမရဲ့ထိတ်မှလည်းဆိုင်းပုတ်ကြီးရှိတဲ့အတွက်အလွယ်တကူတွားရောက်နိုင်ပါတယ်ဒီစီရီကြီးကိုအချို့ကဓမ္မရာဇိကစီရီလို့ခေါ်တုံးဆွဲကြပါမယ်လေစီရီတော်ကြီးရဲ့ကြောက်စာမှာတော့ဓမ္မရာဇကဟုသာပါဝင်ပါတယ်။ဓမ္မရာဇကစီရီကြီးကိုတက္ကရ958ကနေ960မှာနရပရိစီသူမင်းကြီးကတည်ထားခဲ့တယ်လို့ကြောက်စာအရအခိုင်အမာသိရှိရပါတယ်။ဓမ္မရာဇကဇီဒီကြီးဟာမုတ်ဆောင်၅ခု၊လေကား၅ခုနဲ့တည်ထားတာဖြစ်ပါလေ။ဇီဒီတော်ကြီးရဲ့ပစ္စယအဆင့်တွေမှာ938ခုဇက်ရုပ်ချက်တွေကိုမြေမီးဖုတ်၊စည်ရုပ်ကြွချက်တွေနဲ့ကတ်ထားပြီးတော့ကပီးစာတန်းတွေကိုလည်းတဘာတည်းရေးထူးပေးထားတာကိုလေ့လာနိုင်မှာဖြစ်ပါလေ။ဒါအပြင်ဇီရီတော်ကြီးနဲ့တွဲဆက်ထားတဲ့ဂူပရား၅ခုအတွင်းနယံတွေမှာလည်းဈေးအဝါရောင်ရှိတဲ့ပုဂံခေတ်အကြီးအချို့နဲ့ကပီးနှင်းစာတွေကိုလေ့လာနိုင်တဲ့အပြင်ဇီရီတော်ကြီးနဲ့ပတ်သက်တဲ့မှတ်တမ်းကြောက်စာကြီးကိုလည်းလေ့လာကြည့်ရှုနိုင်မှာဖြစ်ပါတယ်ဂူများအတွင်းမှာရေးမှတ်ခဲ့တဲ့မှတ်တမ်းများနဲ့ကြောက်စာကြီးဟာဓမ္မရာဇကဇီရီတော်ကြီးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတိတိကျကျသိနိုင်မှာဖြစ်တဲ့အတွက်ချိန်ယူပြီးတော့လေ့လာမှတ်သားသင့်ပါပါလေ။စူလာမဏိဇီရီတော်ကြီးရဲ့ဂူအတွင်းအောက်ထက်မြောက်ဘက်မျက်နှာစာအနောက်ဘက်ဆုံးအပေါက်ရဲ့နယံအနောက်မှာတက္ကသိုလ်695ခုကစတ္တလင်ကပူဆရာကဓမ္မရာဇကဇီရီတော်ကြီးရဲ့ပုံကိုရေးဆွဲထားပြီးတော့ကပီးနှင်းစာနဲ့တကွရှိနေပါတယ်။ဒီပုံကိုကြည့်ခြင်းအားဖြင့်ပုဂံခေတ်ဇီရီကြီးတွေမှာအထွတ်သာရှိပြီးဒီနေ့ခေတ်ပုံစံမျိုးထီးတော်ပြီးပုဂံခေတ်ကရှိမနေခဲ့ဘူးဆိုတော့အထောက်အထားတစ်ခုလည်းဖြစ်ပါတယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်နောင်လဲခုလိုကောင်းမှုရရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်